အခုတစ်ပတ်မှာတော့အာတီကာကာဘိန်းလဲတဲ့အခါစနစ်တကျဂျိုက်ထောက်နေနဲ့ကာဘိန်းလဲပုံကိုပြပေးသွားမှာဖြစ်ပါတယ်။ကာဘိန်းပေါက်လို့ဘိန်းလဲတော့မယ်ဆိုရင်အရင်ဆုံးကားကိုလမ်းမပေါ်ကနေအတက်နိုင်ဆုံးအနေကင်းလောက်မဲ့နေရာမှာရပ်ပါ။ပါကင်ဘရိတ်ကိုတေချာဆွဲပြီးဂီယာကိုပါကင်ပိုဇီရှင်မှာထိုးထားပါ။ကားတရာလဲနေတယ်ဆိုတာကိုတခြားကားတွေသတိထားမိစေနိုင်ရင်အချက်ပြဆုံးမိကိုဖွင့်ထားပါ။ဘိန်းလဲဖို့အတွက်လိုအပ်တဲ့ပစ္စည်းကိရိယာနဲ့အပိုဘိန်းကိုထုတ်ယူပါလိုအပ်တဲ့ပစ္စည်းကိရိယာတွေကိုထုတ်ယူပြီးပြီဆိုရင်ဘိန်းလဲတဲ့အခါကားမရွေအောင်လဲမဲ့ဘိန်းရဲ့ဆန့်ကျင်ဘက်ဘိန်းအရှိအနောက်မှာချမ်းတုံသို့မဟုတ်ကားမရွေအောင်ထိန်းထားနိုင်မဲ့ပစ္စည်းနဲ့ခူထားပါလဲမဲ့ဘိန်းရဲ့နက်တွေကိုဝီစပန်နာနဲ့လှည့်ပြီးခြောက်အောင်ပြုလုပ်ပါပြီးရင်တော့ကားအောက်ပိုင်းရှိဂျိုက်ထောက်ပြန်သတ်မှတ်ထားတဲ့နေရာမှာဂျိုက်ကိုတိတ်ချစွာထောက်ပါဂျိုက်ထောက်ပြီးပြီဆိုရင်ဂျက်ဟန်နဲ့ဝီစပန်နာတွေကိုအသုံးပြုပြီးကားဘိန်းကိုရေကြီးနဲ့လွတ်တဲ့အထိလှည့်ပါကားဘိန်းကမြေကြီးနဲ့လွတ်သွားပြီဆိုရင်ဝီစပန်နာကိုတုံးပြီးဘိန်းနက်တွေကိုဖြုတ်ပါထို့နောက်ကားဘိန်းကိုဖြုတ်ယူလို့ရပါပြီဂျိုက်ကမတော်တဆချော်ထွက်တာမျိုးဖြစ်နိုင်တာကြောင့်ဖြုတ်လိုက်တဲ့ဘိန်းကိုကားအောက်မှာယာယီခုထားပါစပယ်ယာဝင်းကိုတက်ပြီးနက်တွေကိုအထိုင်ကျအောင်အရင်ချက်ပါနက်တွေအထိုင်ကျပြီးဆိုရင်တော့ခုထားတဲ့တာယာအဟောင်းကိုဆွဲထုတ်ပြီးဂျိုက်ကိုပြန်လျှော့ပေးပါကားဘိန်းကမြေကြီးနဲ့ထိပြီးဆိုရင်နက်တွေကိုနံပါတ်အစင်အတိုင်းတစ်ခုချင်းပြန်ချက်ပေးပါဘိန်းနက်တွေကိုပြန်ချက်တဲ့အခါမှာခြောင်လွန်းခြင်းအလွန်အမင်းတင်းကျပ်လွန်းခြင်းမရှိစေရန်ဂရုပြုရပါမယ်လိုအပ်ပါကနင်းဆက်ရအယောင်ပြကမ်းများမှာပြန်လည်စစ်ဆေးနိုင်ပါတယ်အပိုဘိန်းနဲ့လဲပြီးရင်တော့ဖြုတ်ထားတဲ့ဘိန်းကိုစပယ်ယာဝိနေရာတွင်စနစ်တကျပြန်ထားပါဘိန်းဖြုတ်ရာတွင်အသုံးပြုတဲ့ပစ္စည်းကိရိယာတွေကိုလည်းဘေးအန္တရာယ်မှာစနစ်တကျပြန်ထည့်ပါပစ္စည်းကိရိယာများကိုစနစ်တကျပြန်ထည့်ထားခြင်းမရှိဘူးဆိုရင်ရှင်ကိုယ်တွေကိုထိခိုက်နိုင်ခြင်းရှင်မတော်တဆမှုများဖြစ်ပါကလည်းလိုက်ပါစီးနေသူများကိုထိခိုက်ဒဏ်ရာများဖြစ်စေနိုင်ပါတယ်ကားဘိန်းလဲတဲ့ကစနစ်တကျကြိုက်ထောင်နေနဲ့အပိုဘိန်းလဲနည်းကိုအုံနာမန်ညွယ်တွင်လည်းလေ့လာနိုင်ပါတယ်နောက်တစ်ပတ်မှာလည်းSuzuki ကားတွေရဲ့ဘလို့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဖော်ပြပေးသွားမလဲဆိုတာစောင့်မျှော်ကြည့်ရှုပေးကြပါဦးနော်